SMS ကြည့်ပြန်လာပါပြီ BMW H2 ဈေးကန်ကားတကြီး 30 ဒါပြင် Nissan Sanica အသစ်အစီး 30 ပြီးတော့ iPhone 8 လုံးပြရတော့ကန်ဆက်တဲ့နော်ပါ Smart ကလေးနဲ့ SIM ဖြည့်ရင်ကန်ဆက်မဲ့လက်မှတ်မြတ်စွကြမယ်နော် စီဆိုင်စို Dango အလောင်းမင်းရဲ့လက်ထက်1955 ခုနှစ်မှာ တကုံကနေရန်ကုန်ဖြစ်လာခဲ့တဲ့မြန်မာနိုင်ငံမြို့တော်ဟောင်းအောင်ဆိုရင်အခုဆိုလူရေ 9000 တန်းကျော်ရှိလာနေပါပြီမြို့တွေကိုစီမံခန့်ခွဲရတာနိုင်ငံတိုင်းအတွက်ခက်ခဲတဲ့စိန်ခေါ်မှုတစ်ရပ်ပါအာရှတိုက်ကတခြားမြို့တွေထက်ရန်ကုန်ရဲ့လူဦးရေဟာပိုပြီးလှိမ့်လင်းမြန်မြန်ကြီးထွားလာမယ်လို့လဲကြွညင်သူတွေကမျှော်မှန်းထားပါတယ်အကျိုးဆက်ကတော့ရှေလာတဲ့ရင်ကျော်ပိတ်ဆို့မှုတွေမသိမ်းမဆဲနိုင်ဖြစ်နေတဲ့အမှိုက်ပုံတွေနဲ့ရေကြီးတဲ့လမ်းတွေကိုဆက်ကြုံနေရတာပါ မနေ့က The Asia Foundation ကကောက်ယူခဲ့တဲ့မြို့ပြလူနေမှုဘဝစစ်တမ်းအရတော့ရန်ကုန်မြို့တော်ဟာလမ်းကြောင်းအမှန်ပေါ်ဦးတည်နေတယ်လို့ဖြေဆိုသူ 66 ရာခိုင်နှုန်းကဆိုထားပါတယ်။ဖြောပြေးရွေးချက်စရာရှိတာတွေ၊ဈေးဝယ်စရာနေရာရှိတာတွေနဲ့မြို့ပြဝန်ဆောင်မှုကောင်းတာတွေကိုလည်းအများစုကအမှတ်ပေးထားကြပါတယ်။ ဒါပေမဲ့ အဲ့ဒါတွေကိုခံစားဖို့အားလက်ချိန်နည်းနည်းပဲရှိတယ်လို့ သောရကတပ်သူတွေလည်းရှိနေပါတယ်။ဒါ့အပြင်လမ်းပေါ်လုံခြုံဘေးကင်းမှုနဲ့ပတ်သက်ပြီးစိုးရိမ်မှုတွေဟာလည်းအတိုင်းအတာတစ်ခုတည်းရှိနေပါတယ်။အလုပ်ကိုက်ခွင်လန်း၊ပညာရေး၊ကျန်းမာရေးဝန်ဆောင်မှု၊အများပြည်သူတည်ယူပို့ဆောင်ရေး၊ဘေးကင်းလုံခြုံရေး၊အစိုးရဝန်ဆောင်မှုလုပ်ငန်းတွေစတဲ့ကိစ္စရပ်တွေဟာများပြားလာတဲ့မြို့ပြနယ်လူတန်းစားအပေါ်မှာအကြီးအကျယ်စိုးမိုးနေတဲ့ကိစ္စတစ်ခုလ
တက္ကရ2050ကျရင်ရန်ကုန်မြို့တော်မှာလူဦးရေ10သန်းနီးပါးနေထိုင်ကြမယ်လို့လဲခန့်မှန်းတွက်ချက်ထားပါတယ်။ဒီလိုတိုးတက်လာတဲ့လူဦးရေအတွက်တာယာပျော်ရွှင်စရာကောင်းတဲ့မြို့တော်တစ်ခုကိုကို့အနာဂတ်မျိုးဆက်အတွက်ဖန်တီးပေးနိုင်ဖို့ကကျွန်တော်တို့ရဲ့လက်ထက်မှာပါ။ကျွန်တော်ဇေယျမော်ပါ။